အားလုံးမင်္ဂလာပါအလန်လိုင်း entertainment မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ကအလန်လိုင်း entertainment ကနေအစီအစဉ်အလန့်အသစ်တွေကိုစင်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ subscribe like share လေးတွေအားပေးကြဖို့မေတ္တာရပ်ခံကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့အခုချိန်မှာတော့ကျွန်တော်အစီအစဉ်ဖြတ်ကြပြီဆိုလို့ရှိရင်တော့ကျွန်တော်ရဲ့အစီအစဉ်လေးကိုစလိုက်ကြရအောင်ညအရာတော်မျိုးနဲ့နောင်ကြီးရန်ရဲစခန်းကိုတိုက်ခိုက်သိမ်းပိုက်မှုမှာစစ်ကောင်စီတပ်သားဆက်ရှူတေဆုံးကြောင်းသိရပါဗျ။ဇဂိုင်းတိုင်းအရာတော်မျိုးနဲ့နောင်ကြီးရန်ရဲစခန်းကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့များကတိုက်ခိုက်သိမ်းပိုက်ခဲ့ရာစစ်ကောင်စီတပ်သားဆက်ရှူတေဆုံးခဲ့ကြောင်း NUG ကာကွယ်ရေးဝန်ကြီးဌာနကတရားဝင်ထုတ်ပြန်ထားပါဗျ။အနော်ဘာလ၂ရက်နေ့မှစ၍အကြမ်းဖက်စစ်ကောင်စီတပ်သား32ဦးဖြင့်တပ်ဆွဲထားသောနောင်ကြီးရန်ရဲစခန်းကိုပိတ်ဆို့ပြီးညဉ့်ညံ့မပြတ်တိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်ကောင်စီတပ်သားရဲဆက်ရှူတေဆုံးပြီးဒီဇင်ဘာလ23ရက်နေ့တွင်စကားစွန့်ခွာထွက်ပြေးသွားကြောင်းထို့နောက်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့များကဝန်ရောက်ရှင်းလင်းပြီးစကားကိုမိရှုဖျက်ဆီးလိုက်ကြောင်းသိရပါသည်။အဆိုပါတိုက်ခိုက်မှုကိုအရာတော်မြို့နယ်မြို့နယ်ပကဖတိုက်နယ်1 2 3 4 5 6 9 10တောင်ကများနဲ့ရဲဘော်များပြည်သူ့ကာကွယ်ရေးတပ်မတော် PDF မုံရော်ခရိုင်တပ်ရင်း6 18 19 24 26တပ်ရင်းမှရဲဘော်များကစုပေါင်းကဝိုင်းဝန်းပိတ်ဆို့တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရပါသည်။အရာတော်မျိုးနဲ့နောင်ကြီးရန်ရဲစခန်း၌တပ်ဆွဲထားသောအကြမ်းဖက်စစ်သားရဲများသည်စက်တင်ဘာလ10ရက်နေ့မှစ၍ကျေးရွာများကိုမိရှုခြင်းပြည်သူများကိုဖမ်းဆီးတပ်ဖြတ်ခြင်းဒေသနှင့်ပြည်သူလူထုပိုင်းပစ္စည်းများကိုခိုးယူခြင်းလုံဆောင်နေသဖြင့်ပြည်သူများကိုဘေးလွတ်ရာသို့ရွှေ့ပြောင်းပြီးပိတ်ဆို့တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရပါသည်။ဆက်လက်ပြီးတော့လောင်းလုံးမျိုးနဲ့စစ်ပြဲကျေးရွာအနီးအရက်ဝက်ဖြင့်စစ်ကြောင်းထိုးလာသောစစ်သားများကိုပြစ်ခတ်တိုက်ခိုက်မှုကြောင့်နှစ်ဦးသေဆုံးကြောင်းသိရပါသည်။ဒရင်တိုင်းတိုင်းဒဝဲခရိုင်လောင်လုံးမြို့နယ်စစ်ပြဲကြီးရွာနီအရက်ဝက်ဖြင့်စစ်ကြောင်းထိုးလာသောအကြမ်းဖက်စစ်သားများကိုပြစ်ခတ်တိုက်ခိုက်ရာနှစ်ဦးသေဆုံးပြီးလောင်လုံးမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့မှတာဝန်ရှိသူတို့ကပြောကြားပါရယ်ဒီဇင်ဘာလ21ရက်နံနက်7နာရီခန့်ကလောင်လုံးမြို့နယ်စစ်ပြဲကြီးရွာနီတို့စစ်ကြောင်းထိုးလာသောအကြမ်းဖက်စစ်ကောင်စီတပ်သားများကိုတော်လှန်ရေးပူးပေါင်းတပ်ဖွဲ့မှတိုက်ခိုက်ခဲ့ရာအပြန်အလှန်ပြစ်ခတ်တိုက်ခိုက်မှုမိနစ်30ခန့်ကြာမြင့်ခဲ့ပြီးအကြမ်းဖက်စစ်ကောင်စီတပ်သားနှစ်ဦးသေဆုံးခဲ့ကြောင်းသိရပါရယ်စစ်ခွေးတွေကအရက်ဝက်တွေနဲ့လာတာအနိကရောက်နေတာကိုကျွန်တော်တို့ကကျွန်တော်တို့ရဲဘော်တွေပဲထင်နေတာရဲဘော်တူကသွားခေါ်နေသေးတယ်ဒီဘက်နေရာယူဖို့ဟိုကဗမာစကားပြောမှစစ်ခွေးမှန်းသိရတာအဲ့မှာအနိကပြစ်ကြတာတိမ့်စီရတာတွေမရှိခဲ့ဘူးဟုလောင်းလုံးမြွနဲ့ပြည်သူ့ကာကွယ်တပ်ဖွဲ့မှတာဝန်ရှိသူတူကပြောပါတယ်ရင်တက်ခတ်မှုတွေတွင်အချမ်းမစစ်ကောင်စီတပ်မှလက်နက်ကြီးလက်နက်ငယ်များဖြင့်စစ်ပြဲကျေးရွာတွင်သို့ဝင်ရောက်ပြီးလက်နက်ကြီးလက်နက်ငယ်များဖြင့်ရန်သားပြစ်ခတ်ကာပြည်သူ့နေအချို့မှဖိုးတံပစ္စည်းများနဲ့စံကဲ၅စီးကိုခိုးယူထားကြောင်းသိရပါတယ်အဆိုပါအကြမ်းဖက်စစ်ကောင်စီတပ်သားများကိုလောင်းလုံးမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ LLPDF ဒွေကနဂါတပ်ခွဲ1တပ်ခွဲ9နဲ့ Gorilla ဒွေတို့ပူးပေါင်းကာတိုက်ခဲ့ခြင်းဖြစ်ပြီးပြည်သူ့ကာကွယ်တပ်ဖွဲ့ဝင်များအထိခိုက်မရှိအောင်မြင်စွာစုခွာနိုင်ခဲ့ကြောင်းသိရပါတယ်။ဆက်လက်ပြီးတော့မုံရွာမြို့နယ်တာစီအချင်းထောင်ဝင်းမှစစ်သားများကိုပြစ်ခတ်တိုက်ခတ်မှုမှာနှစ်ဦးသေဆုံးပြီးစစ်စေးရုံးကိုစစ်သားများပို့ဆောင်စဉ်ထပ်မံတိုက်ခတ်မှုမှာ9ဦးသေဆုံးပြီးလက်နက်ငယ်3လက်ရရှိကြောင်းသိရပါတယ်။စကိုင်းတိုင်းမုံရွာမြို့နယ်တားစီအချင်းထောင်ဝင်းမှစစ်သားများကိုပြစ်ခတ်တိုက်ခိုက်ရာနှစ်ဦးသေဆုံးပြီးစစ်စေးရုံကိုစစ်သားအလောင်းနဲ့ဒဏ်ရာရရှိသူများတည်ဆောင်စဉ်ထပ်မံတိုက်ခိုက်ရာ9ဦးသေဆုံးပြီးလက်နက်3လက်ရရှိခဲ့ကြောင်းဗမာလူမျိုးရေးဒီမိုကရက်တစ်တပ်ဦး BLDA ဘက်မှတာဝန်ရှိသူတို့ကပြောကြားပါတယ်။ဒီဇင်ဘာလ24ရက်နေ့နာရီ 8:27 မိနစ်ခန့်တွင်တားစီအချင်းထောင်ဝင်းမှစစ်ကြေးကောက်ခံရထွက်လာသောအကြမ်းဖက်စစ်ကောင်စီတပ်သား10ဦးခန့်ကိုဗမာလူမျိုးရေးဒီမိုကရက်တစ်တပ်ဦးBLDF နဲ့မဟာမိတ်တော်နိုင်ပြူပေါင်းတပ်များကခြုံကိုပစ်ခတ်တိုက်ခိုက်ရာနှစ်ဦးပွဲချင်းပြီးတေဆုံးပြီး9ဦးခန့်တရရရှိကာထိတွေ့တပ်ပွဲဖြစ်ပွားချိန်9မိနစ်ခန့်ကြာမြင့်ခဲ့ကြောင်းသိရပါတယ်။အဆိုပါခြုံကိုတိုက်ခိုက်မှုအတွင်ဒဏ်ရာရအကြမ်းဖက်စစ်ကောင်စီတပ်သားများကိုမုံရွာမြို့နယ်အလိုမြို့ရှိစစ်စေးရုံကိုလူနာတင်ကားဖြင့်ပို့ဆောင်စဉ်မုံရွာမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ပကဖနဲ့မုံရွာမြို့နယ်ပြည်သူ့လုံခြုံရေးအဖွဲ့ပလဖများကလမ်းပိုင်းတနေရာ၌စောင့်ကြိုတိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်ကောင်စီတပ်သား9ဦးထပ်မံတေဆုံးခဲ့ပြီးလက်နက်3လက်ရရှိခဲ့ကြောင်းသိရပါတယ်။ရင်တိုက်ခိုက်မှုကိုဗမာလူမျိုးရေးဒီမိုကရက်တပ်ဦး BLDF ကာရာစကန်ဗမာလူမျိုးရေးဒီမိုကရက်တပ်ဦး Special Region Attack Force SRAF တပ်ခွဲနဲ့အတူ9 million အဖွဲ့ရင်းမပင်ခရိုင်အမှတ်30တပ်ရင်း Future Star အဖွဲ့မိုးရခရိုင်တပ်ရင်း25တပ်ခွဲလေး YASF မိုးရခရိုင်တပ်ရင်း27တပ်ခွဲ3မုံရမြို့နယ်ပြည်သူ့လုံခြုံရေးတပ်ဖွဲ့တိုက်နယ်၅လို့ပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရပါတယ်။ဆက်လက်ပြီးတော့အကြမ်းဖက်ဒုစစ်ကောင်ဆောင်ဆိုရင်ရန်ကုန်ရောက်ရှိနေခြင်းမြို့နယ်၃ခုတွင်ဘုံများပောက်ွဲကြောင်းသိရပါတယ်။အကြမ်းဖက်ဒုစစ်ကောင်ဆောင်ဆိုရင်ခ
ခုနှစ်ချောင်းနဲ့နှစ်ပြည့်ရေတက်ခန်းနာကိုရန်ကုန်တွင်လာရောက်တက်ရောက်စဉ်မြို့နယ်တုံးကူတွင်ဂျမန်နေညပိုင်းပုံများပေါ်ခဲ့ကြောင်းဒေသပြည်သူများထံမှသိရပါသည်ဒီဇင်ဘာလ20ရက်နေ့ညနေပိုင်းကြောင်းလမ်းမှတ်တိုင်အနီးတွင်ဘုံပေါက်ကွဲမှုစက်တိုက်ဖြစ်ပေါ်ခဲ့ကြောင်းသိရပါသည်မင်းညခုနိုင်50မိနစ်လောက်မှာမြောက်တကုံကြောင်းလမ်းမှတ်တိုင်နာမှာဘုံပေါက်ကွဲတာကြဲကြဲလောင်လောင်ကြားရတယ
边，一万零年现代文件前，绵阳公墓内，大半两座是石头与龙钟与板甲立群内，文保官墓批发改变，文保官墓内石头甲两座旧墓备受石材改装低压瓦嘞。今日绵阳 People Revolution Army 阳光游击一块个，第三马拉那十六年年，现代十七万年前，大半两座马西的石灰板甲屋抛开带开开瓦嘞。今日 MBRA 阳光个。စစ်ကောင်စီကိုအာဏာရှင်စနစ်အမြင့်ပြတ်တဲ့အထိတပ်ဖွဲ့ဝင်တက်ခိုက်သွားမယ်လို့ကြေညာထားပါတယ်။မြန်မာ People Revolution Army တာဝန်မှတာဝန်ရှိသူတူကပြောကြားပါတယ်။အလားတူတိုင်တမြို့နယ်တွင်လည်းညစင်နိုင်ဝင်းကျင်အချိန်ဘုံပောက်ခွဲတာကြားရပြီးနေရာကုန်မှုအတိအကျမသိရကြောင်းအကြမ်းဖက်စစ်ဒုတိယကောင်ဆောင်စိုးဝင်းဤစခီးစင်တွင်တာဂေတာမြို့နယ်နဲ့တန်လေမြို့နယ်တို့တွင်လုံခြုံရေးထူထပ်ဆက်ခြားထားခြင်းဘုံပောက်ခွဲခြင်းဖြစ်ကြောင်းသိရပါတယ်။၎င်းအပြင်မြန်မာနှင့်ညပိုင်းရန်ကုန်လေးစိတ်ပတ်ဝန်းကျင်တစ်ခုလုံးတွင်လုံချုံရင်းများထူထပ်စွာခြားထားပြီးပြင်ပမှကားများဆံကယ်များဝင်ထွက်အထူးစီးစခဲ့ကြောင်းသိရပါတယ်ဆက်လက်ပြီးတော့ရေသာရှိနဲ့ရွှေချင်းမြို့နယ်တို့တွင်တိုက်ပွဲဖြစ်ပွားပြီးစစ်ကောင်စီတပ်သား10ဦးတေဆုံးကလက်နက်ခဲယံများတင်းစီရရှိကြောင်းသိရပါတယ်ဘဘိုးတိုင်းရေသာရှိမြို့နယ်ကဲလင်းစစ်ကြေးရွာလေးတွင်အကြမ်းဖက်စစ်တပ်စစ်ကြောင်းကိုစောင့်ကြိုတိုက်ခိုက်ခဲ့ရာစစ်သား10ဦးတေဆုံးခဲ့ကြောင်းပေါ်ဝါနီစစ်ကြောင်းထံမှသိရပါတယ်ဒီဇင်ဘာလ24ရက်နနခုနိုင်လေးသုံးမိနစ်တွင်စစ်တောင်းမြေကအတိုင်းရေတာရှည်မြုပ်နယ်ကဲလင်းစစ်ကြေးရွာဤအတွင်းသို့စစ်ကြောင်းထိုးလာသောစစ်ကောင်စီတပ်သားများကိုကဲလင်းစစ်ကြေးရွာအရောက်တွင်တော်လှန်ရေးတပ်ဖွဲ့များကစီးကြိုတိုက်ခိုက်ခဲ့ရာမိနစ်20ခန့်ပြန်လည်ပစ်ခတ်တပ်ဝဲဖြစ်ပွားခဲ့ပြီးစစ်သား5ဦးပွဲချင်းပြီးတေဆုံးကကျန်3ဦးမှာအပြင်းထန်ရဒဏ်ရာရရှိပြီးလန်ကီတနေရာ၌တေဆုံးခဲ့ကြောင်းသိရပါသည်။ဆိုပါတိုက်ခိုက်မှုကိုပေါ်ဝါနီစစ်ကြောင်းနှင့်ကီကူစစ်ကြောင်းတို့ပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော်လှန်ရေးတပ်ဖွဲ့ဝင်များအားလုံးအထူးအခိုက်မရှိအောင်မြန်စွာတိုက်ခိုက်နိုင်ခဲ့ကြောင်းတီးရပါတယ်တပ်ဘက်ပြီးဆုံးချိန်၌နေပြည်တော်ရှင်းလင်းလှုပ်ဆောင်ခဲ့ရာအကြမ်းဖက်စစ်သားများအုံပြုသောကြီးစားအချို့နှင့်စစ်သုံးဆောင်ပစ္စည်းများတင်းစီရရှိခဲ့ကြောင်းတီးရပါတယ်အထည်နာတော်သောစစ်ကောင်စီစစ်ကြောင်းသည်ဘူတဲစုကြီးရွာမှတစ်ဆင့်တောင်သာကြီးရွာဘက်သို့ချက်ချင်းပြန်လည်ဆုတ်ခွာသွားကြောင်းတီးရပါတယ်ထို့ပြင်ဘဟုတိုင်းရွှေချင်းမြို့နယ်ရှိအကြမ်းဖက်စစ်ကောင်စီခမရ351ရှေ့တန်းစခန်းတစ်ခုကိုတိုက်ခိုက်ခဲ့ရာတရက်နှစ်လက်နဲ့ကြီးစားများတင်းစီရရှိခဲ့ကြောင်းကင်အလီဘူဌာနချုပ်ကထုတ်ပြန်ပါတယ်ဒီဇင်ဘာလ22ရက်နေ့ည3:40ခန့်ကရွှေချင်းမြို့နယ်ကွန်းစစ်ကြားရှိအကြမ်းဖက်စစ်ကောင်စီခမရ351စခန်းထိုင်ထားသည့်ရာလာပွားလက်ရက်ရှစ်တန်းချေဟုစခန်းကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA နဲ့ဥဆောင်မှုဖြင့်တော်လှန်ရေးပူးပေါင်းတပ်ဖွဲ့များကဝင်ရောက်တိုက်ခိုက်ခဲ့ကြောင်းသိရပါသည်။အဆိုပါတိုက်ခိုက်မှုတွင်အနာသိန်းအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့များထံမှ MA1 တလက် MA2 တလက် 9.56 ကြီး 1013 နောက် 9.62 ကြီး 218 နောက်လက်ပစ်ပုံး၄လုံးနဲ့လက်ပစ်ပုံးခက်၃လုံးတို့ကိုတင်းစီရရှိခဲ့ကြောင်းသိရပါသည်။